မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့အောက်တိုဘာလ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့စစ်တပ်အနေနဲ့နိုင်ငံရေးကမထွက်မချင်းတွဲဆောင်ဆွေးနွေးဖို့မလိုဘူးလို့ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသလက်နက်ကန်အဖွဲ့အစည်း၃ဖွဲ့ဖြစ်တဲ့ KNU, CNF, ABSDF တို့ကအောက်တိုဘာလ12ရက်နေ့မှာပူးတွဲကြေညာချက်ထုတ်ပြန်ပါတယ်။ရှမ်းကရင်နီနယ်စပ်မိုးပြင်းမြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြို့တွင်းကအိမ်တွေ၃ရက်ကြာအောင်မီးလောင်နေတယ်လို့ဒေသခံတွေကပြောပါတယ်။တရင်လွားတွေတဲမှာတော့ပြင်ပထောက်ပတ်မှုတွေကျဆင်းသွားတဲ့ရခိုင်စစ်ဘေးရှောင်တွေမှာဘလိုမျိုးအခက်အခဲတွေနဲ့ကြုံတွေ့နေရပါသလဲ။ခရီးနီစစ်ဘေးရှောင်တချို့ခိုးလုံနေတဲ့ရှမ်းပြည်နယ်ဖဲခုံကလသားအရွယ်ကလေးတွေအပါအဝင်ကူးဆက်ဖြစ်ပွားနေတဲ့အရေးပြားယောဂအကြောင်းသတင်းပေးပို့ချက်နဲ့စစ်ကောင်စီလက်အောက်ခံလယ်သမားဦးဆောင်အဖွဲ့ကအခြေခံစပားရည်ညွှန်းစည်းတက်မှတ်လိုက်တာဟာတောင်သူလယ်သမားတွေအတွက်ဘလိုအခက်အခဲတွေဖြစ်လာစေသလဲဆိုတာတွေကိုတင်ဆက်ထားပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်တပ်အနေနဲ့နိုင်ငံရေးကမထွက်မချင်းတွေ့ဆုံဆွေးနွေးဖို့မရှိဘူးလို့ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသနဲ့ကန်အဖွဲ့အစည်း၃ဖွဲ့ဖြစ်တဲ့ KNU, CNF နဲ့ ABSDF တို့ကအောက်တိုဘာ12ရက်နေ့မှာပူးတွဲကြေညာချက်ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီကဥဆောင်ကျင်းပါမယ်တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ရှင်းနှစ်ပြည့်အခမ်းအနားပေါ်ကရင်မျိုးသားစည်းရုံး KNU ချင်းမျိုးသားတပ်ဦး CNFမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSCF တို့ကပူးတွဲတဘောထားထုတ်ပြန်စဉ်ထည့်တွင်ပြောဆိုခဲ့တာပါဒီအဖွဲ့၃ဖွဲ့ကအာဏာသိမ်းမှုဟာ NCA ခြေခံမှုနဲ့ရည်ရွယ်ချက်တွေကိုဖျက်ဆီးခြင်းတာဖြစ်တယ်လို့2008ဖွဲ့စည်းပုံခြေခံဥပဒေကိုလည်းပြက်ပြက်စီတဲ့အတွက် NCA ကိုခြေခံထားတဲ့လုပ်ငန်းစဉ်တွေနဲ့ဆွေးနွေးပွဲလမ်းကြောင်းတွေရပ်တန့်သွားတာလို့ဆိုပါတယ်ဒါ့အပြင်ရက်သားပြည်သူတွေပြင်မထားတဲ့တိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လှုပ်ရက်တွေကြောင့် NCA စာချုပ်ပြက်ပြင်မှုကိုပုံမခိုင်မာစေပြီးစစ်တပ်ကငြင်းချမ်းစွာညှိနှိုင်းအပြေရှာချင်းနီလန်းကိုဆွန့်လွတ်လိုက်ကြောင်းပေါ်လွင်စေတယ်လို့ပူးတွဲကြေညာချက်မှာဖော်ပြထားပါတယ်ရှမ်းကရင်နီပြည်နယ်ဆက်မိုးပြင်းမြို့ပေါ်မှာပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကစပြီး12ရက်နေ့အထိ3ရက်ဆက်တိုက်နေအိမ်တွေမိလောင်နေတယ်လို့ဒေသခံတွေကပြောပါတယ်အောက်တိုဘာလ9ရက်နေ့မနက်6နာရီကစလို့8နာရီအထိမိုးပြင်းမြို့ပေါ်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီနေ့မှာပဲအိမ်တွေမီးလောင်နေတာကိုတွေ့ရတယ်လို့မိုးပြင်းဒေသခံတယောက်ကပြောပါတယ်အိမ်မီးလောင်တဲ့နေရာရက်ွက်ကိုတော့အတိအကျခမန်းလို့မရဘူးလို့သူကဆိုပါတယ်လက်ရှိစစ်ရေးအခြေအနေအရမီးလောင်နေရတဲ့အကြောင်းရင်းကိုလည်းမသိရသေးဘူးလို့အဲ့ဒီဒေသခံကပြောပါတယ်အောက်တိုဘာလ12ရက်နေ့မှာတော့တိုက်ပွဲဖြစ်ပွားတာမျိုးမရှိပဲညဝိုင်းရက်ွက်အတွင်းကနေအိမ်တချို့ကိုစစ်တပ်ကမီးရှို့ဖျက်ဆီးနေတယ်လို့လည်းမိုးပြင်း PDF ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကဒေသခံတွေရဲ့နေအိမ်တွေကိုမီးရှို့နေတာဖြစ်ပြီးပြည်သူတွေအနေနဲ့တတိရှိရှိနဲ့သွာလာနေထိုင်ဖို့မိုးပြင်း PDF ရဲ့သတင်းပြန်ကြားရေးတာဝန်ရှိသူကပြောဆိုထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်ခွဲကျော်ကာလအတွင်းလက်နက်ကံပိပခါကြောင့်နေရဆွန့်ခွာထွက်ပြေးသိမ်းရှောင်နေရတူတိတ္တမခုနှစ်တန်းနီးပါးအထိရှိလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNO ချာကအောက်တိုဘာ12ရက်နေ့ကထုတ်ပြန်ပါတယ် UNO ချာဆိုရလူရေတိတ္တမခုနှစ်တန်းနီးပါးဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုအပြီးဖြစ်ပေါ်လာခဲ့တဲ့ပြည်ပခန့်နဲ့မလုံခြုံမှုတွေကြောင့်နေရဆွန့်ခွာထွက်ပြေးနေကြသူဖြစ်ပြီးရှိရင်ဆိုင်နေရဆွန့်ခွာနေရသူတိတ္တမ3တန်းနဲ့ပေါင်းလိုက်ရင်နိုင်ငံတဝန်းလုံးမှာနေရဆွန့်ခွာနေရသူ2တန်းနီးပါးအထိရှိလာတယ်လို့ဆိုပါတယ်စက်တင်ဘာလနောက်ဆုံးအပတ်အတွင်းနိုင်ငံအရှိတောင်ဘက်မှာလူဦးရေ 4,800 နီးပါးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးနိုင်ငံအနောက်မြောက်ဘက်ရှိစကိုင်းနဲ့မကွေးတိုင်းဒေသကြီးတို့တွေမှာလက်နက်ကင်တိုက်ပွဲတွေကြောင့်လူဦးရေ 13,000 နီးပါးနေရဆွန့်ခွာထွက်ပြေးနေရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်
จนนี้ตาริจันดีตาจีเยผิวมิวเนกันบางมิวมาพูดเลยชาเรปุกลิกาบันลงงานอาลงเช่นน้าตัวราชาเวทเวงเวลเวลานี่สิบวันลงงานด้วยตัวแค่จะอุณหภูมิลดดีตากันด้วยตั้งเรื่องใช้หมดเปล่าไปเลยกันบางดีตามาแต่มาวันยามาบันเนกับพายเย็นน้าบันโนชินีราพี่บีเอริเทมาแต่มาวันยามาบันอ่ะเสร็จก็อาณาติมเรียนเอาไปตัวเกิดลูน่าสงจันชินีเดกับพายเย็นน้าบันอ่ะเลยพี่เกล้าเอาดูบาลคนยันนี่มาลงงานเย็นน้าไล่ดับพี่ป่าเลยกับพายนาบังอาลงจงยิสูยงยาเรชินิจังลงงานไปติงตัวราลูดีตากันวิกูพิอสูทาบิเมตันลุนไทม์อันนี้เนี่ยบันดาวินชิดูริกูมีเมียนิเซพิปารีปกลิกาบันลงงานวิยันนาตัวราจังสิบวัยจำมาอินเนลูมุยลงงานวิอับยิ่งวิตุยวิลเวพุอักเคมิโอส่งพิปอนิเดลูดีตากันวิอัสูบารีบันลงงานวิยันนาตัวเรอจวักกีเปวิฟเปซีบีเปริกันอิตเซวิลเวริกูลงเนียบิเมงวยประมาณนั้นมีอาบยาลวยจังลงไม่ยาราจังแค่จงในจ้าราพี่ปารีจะหาเปลี่ยนงวยประมาณนั้นมีอาบยากูรอก็เลยเอามิวที่ตัวยาวปีรองวยลวยในยาไปเมื่อหลังขี้มาโคสูรุยตุรุยยังกูเลยสู้ยิงในจ้าเรลุติดตากันมีอาบโยจ้าปารีอะคุณน้าเสียงเกียร์ละก็รอ BNI Radio เย็นเสียงที่เสียงแบบพี่ปารีဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်တဲကစစ်ပေးဆောင်စခန်းတွေမှာတော့ပြင်ပကထောက်ပံ့ကူညီမှုတွေမရလို့လို့စားတောက်နေထိုင်ရေးအပိုင်းမှာအရန်ကိုအခက်ခဲနဲ့ကြုံနေကြရပြီးရဲခါရီပြက်လက်ကအငတ်ဘေးနဲ့ရင်ဆိုင်နေရတဲ့သူတွေတောင်မှရှိနေတယ်လို့ကာယကံရှင်စစ်ပေးဆောင်တွေကပြောကြပါရယ်။နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါရယ်။ကမ္ဘာစာနယ်ရေးခါအစီအစဉ် WFP ကလာစင်ထောက်ပံ့ငွေကြေးတဦးကိုကျပ်3,000ပဲရရှိတဲ့အတွက်ဆန်တစ်ခုပဲဝေယူစားတောင်းနိုင်တယ်လို့ရသေးတောင်မြို့ဓမာယုံစစ်ပေးဆောင်စခန်းကမဆန်းဆန်းတို့ကပြောပါရယ်။ตัวฟังเธอมาว่าแง่พยายามกู้ตามมาไม่ต้องมาปุ๊บชนแน่แง่นี่แกจะทำดีเดี๋ยวเอฟก้าหลุดเดี๋ยวกูส่งถูกไปไปเดี๋ยวเอฟก้ากูแทงวิชเล็กดีเดี๋ยวไปทำมังสีตะคุ้มสูบไปเดี๋ยวไปส่งแง่ทัวร์အလားတူပဲမြောက်ဦးမြို့ကမြို့ဦးကောင်းစစ်ပေးဆောင်စခန်းမှာလဲအခုနှစ်အစောပိုင်းကတည်းက WFP ရဲ့လစဉ်ထောက်ပံ့ခြေကလွှဲရင်ဘဲအဖွဲ့အစည်းကမှတစုံတရာထောက်ပံ့ကူညီတာမရှိတာကြောင့်ဖြစ်သလိုစားတောက်နေထိုင်နေကြရတယ်လို့စခန်းတာဝန်ခံဦးမမောင်သိန်းကပြောဆိုပါရယ်ဘာဖြစ်လို့လဲစားတောက်နေတာမဖုံးလုံးမဖုံးလုံးလဲဒါပဲပြန်ပွဲလဲအလူချန်တီကလဲတော့အခုဆိုကနေ့တော့ကိုဒီကူမာရာပဟာဆန်ငယ်တဲ့ရှင်းတော်လဲတော့ရပါမငယ်အောင်တော့ကံဖယ်လို့စနေရတယ်လေအလုံးတိတော့ကလုံးပြားကြီးလုံးခဲ့ပြီးမကြတော့ကမလို့ရမနဲ့ရအလုံးဖတ်ချတော့ကိုဒါအပြင်ကြောက်တော်မျိုးနေကညောင်ရှောင်းစစ်ပြီးရှောင်းစခန်းမှာလေအလုံးကန်ရှားပေါမုံကြောင့်ဇာဝဲနေရေမဖို့လုံးဖြစ်နေကြရပြီးအကျွေးတွေပက်လေဝိုင်းနေတယ်လို့အဲ့ဒီစခန်းမှာနေထိုင်တဲ့ဒေါ်တန်းမေကပြောပါရယ်เออลาดูที่ได้อ่ะพี่อ่ะตัวมันลาดูที่ลูกเจ้าก็ทุบๆอยู่อ่ะพี่เจ๊เออไล่ตัวมันมีเนาะมันคือพี่เจ๊ไม่ได้แล้วพี่จะไปซ่อนยาจากมันเจ๊อ่ะพี่จะบอกว่าถ้าลูกมันจริงยาล่ะเจ๊จะไปซ่อนตามพี่เจ๊ยินเนี่ยยินเนี่ยอ่ะคือเลยด่าตรงนั้นไม่ขึ้นไงอ่ะพ่อซ่อนเลยเออดิดิซ่อนก็มาก็พอดอกนะตั้งสมพอลาดาวซ่อนกันเองอ่ะคือซ่อนซะพี่เจ๊นี่จะก็พวกจะโอ้ตะดอกตัวที่มาก็จะอยู่ล่ะงอดูล่ะลําที่ลูกนอนนี่จ้ะพี่စစ်ပေးဆောင်တွေအနေနဲ့စခန်းပြင်ပကိုထွက်ပြီးလောက်ကင်စားတောက်ဖို့ကလည်းရခိုင်မှာအလောက်ကင်ရှားပါလွန်းတာကြောင့်ရေရှင်မှာအငယ်ပေနဲ့ကြုံတွေ့ရနိုင်တယ်လို့ပြောပါရယ်။ရဲရွာအနေအထားနဲ့တောတောင်တွေမှာစစ်ကောင်စီကမိုင်းနဲ့စစ်လက်နဲ့အကျဉ်းချံပစ္စည်းတွေကိုရှင်းလင်းပေးတော်မျိုးမရှိသလိုလူနေကြီးွာတွေနာစစ်ကောင်စီတပ်စခန်းတွေတက်ဆင်းနေထိုင်နေတာကြောင့်လုံခြုံမှုအာမခံချက်မရှိဘဲရခိုင်နဲ့ရှင်းပြည်နယ်ဘလက်ဝမြို့နယ်တွေကနေရမပြောင်းနိုင်သေးတဲ့စစ်ပေးဆောင်ဦးရေဟာ6000လောက်အထိရှိနေသေးတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့နယ်အတွင်းဂရင်းနီစစ်ပေးဆောင်တချို့ခိုလုံနေတဲ့ရွာသုံးရွာမှာလသားအရွယ်ကလေးတွေအပါအဝင်လူအတော်များများမှာအရေးပြားကူးစက်ယောဂတမျိုးဖြစ်ပွားနေကြပါတယ်။ဘလို့ယောဂမျိုးလဲအခြေအနေတွေကရောဘလို့မျိုးရှိနေတာလဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြကစူးစီးထားပါတယ်။ဖေခုံမြို့နယ်တိကျိတ်ကျေးရွာအုပ်စုကဖိုးစုံလေဒူခေါခေါတလိုကျေးရွာ၃ရွာမှာဒီရေပြားယောဂကူးစက်မှုဖြစ်ပွားနေတာကိုတွေ့ရတယ်လို့ကရင်အမျိုးသမီးအစည်းအရုံးကကွင်းစင်လစ်လာရေးအဖွဲ့ရိစီကနေသိရပါဗါတယ်။
เอดีเจียวมาลูอุยคนในยาจอชิบิพี่ป้าตุเตียงอาจจะวันจีชินีราจาลูอุยเย็นนั่งเสียขายนมแล้วฮะไอ้ยี่พี่ยอการีพี่ป้าหนีราบะพี่ป้าตุรีเดียมาลาตาอยู่กับลิงเอรีมีบีกูตายาเขเรเชนิมิวมาชิเดโลกวนเซนเลลายีพวกกาดาวินชิตุรีกาแกนรับรีทันกูเปียวไปเลยแล้วลูจีเดียขาจาโอ้ตัวยาเย็นพี่ป้ามาโชแต่เราอยู่ทำให้แม่กลัวหลังหลุดแล้วมันจะแต่พูดในไล่ท่าพี่ออกมาหาเลยหาพี่ออกมาจะช่วยหลุดเลยสุดอันหาซีบงสามีว่าซีป้าพี่ออกมาคุยอะไรสิ่งอยู่เลยช่วยอะไรบ้างเนาะสุดว่าคลิ้งเงี้ยดีจะพี่ไล่พี่ไล่จะช่วยสิ่งเลยพี่มาหนักหรอพี่พี่ออกมาชี้ใจเลยคลิ้งเงี้ยเลยชี้เลยตัวคลิ้งเงี้ยเลยขยันจะเราอยู่ที่อันมาเลยทักทีเราตัวกูบลูมิโอกูพยายามเลยไม่ซีบูสุดหาอยู่เราแต่ว่าเราหนีไม่ได้บ้างโยกาพี่ป้าหนีเลยเจียวตัวยาเดมาเสียไปแค่ตะคุชินีไปแม่แต่ยานเนตยาเลี้ยงไว้ไปมัวด้วยมาเลี้ยงมาเสียตัวเองแค่แค่ราจาเสียไปแค่กูมาตัวยาไหนจะบุโลแกยังมีต้องมีสิโยกาจะเอาอินชิตุดูกาเปียวไปเลยบุยดีท่านเลี้ยงก็ชอบตัวเล็กแค่เช่นเดียวตัวบุลาบุแค่เช่นเดียวหามีเลยสิเดียวตัวกลิ้งเงี้ยดีกูสามีขึ้นมาแต่ตัวสิ่งที่บอกดีใจมาเราสิ่งที่เราบอกเนาะเดี๋ยวดีใจสิ่งที่เราตัวผู้รับวันนี้แค่แค่สิ่งเราอามาจะมาอยู่สมุนเนี่ยก็เจอพี่เราบอกตัวได้แล้วมีบุคแค่แค่สิ่งที่หาได้ตัวอย่างเราบอกเนาะเอ้ยยอกาคุเซพี่ป้อนนี่เลยจีวารีมาโมเบียลไวโกเน่เพย์คงกาสักช่องตัวชูลายเอาสักช่องนี้จ้าราชิบาร์เองสักกองสีละเอาขันจังตูเลตมาอุสังอภัยกาลาเม่โมสบานเนนุสบารีตัวเชคันยีโนสบาซีนงกูจะคนติงคุยตมาไลบาร์เองดีลมิโอตมาหมู่ฮะบลูมาเล็กขันนายสยามชีเดลูสักกองสีเลวยะฮะชงจีชงอังลูสังนี่รับเสด็จลูจังตูเรกาเปลี่ยนทางเวพันไลบาร์เองအပြင်းဆုံးကိုတော့တန်လွင်ထိုင်းသတင်းဌာနကကုတီဟာသတင်းပေးပို့ထားပါတယ်စစ်ကောင်စီလက်အောက်ခံတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ကလာမယ့်2023မိုးစဘာနဲ့2024နှွေစဘာတို့ကိုစဘာတင်းတရားလင်းအခြေခံရည်ညွှန်းစဘာစင်းတို့အဖြစ်6.3သိန်းခွဲသတ်မှတ်တယ်လို့ပြီးခဲ့တဲ့အောက်တိုဘာလ10ရက်နေ့မှာထုတ်ပြန်ပါတယ်အခြေခံရည်ညွှန်းစဘာစင်းတို့သတ်မှတ်ရတာဟာတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီတောင်သူလယ်သမားတွေအတွက်တင့်တင့်မျှတာတဲ့စင်းတို့နဲ့ဈေးကွက်ဖြစ်အောင်ထုတ်ပြန်ရတာလို့ဆိုထားပါတယ်။ဒါအပြင်ဈေးကွက်ပေါစီဟာအခြေခံရည်ညွှန်းစဘာစင်းတို့အပေါ်မှာရှိနေပါကဈေးကွက်ပေါစီအတိုင်းဝယ်ယူရမှာဖြစ်သလိုဈေးကွက်ပေါစီဟာအခြေခံရည်ညွှန်းစဘာစင်းတို့အောက်ရောက်နေပါကအခြေခံစင်းတို့အတိုင်းဝယ်ယူရမယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။တောင်သူလယ်သမားတဦးကတော့အခြေခံရည်ညွှန်းစဘာစင်းလုံးတတ်မှတ်မှုဟာတောင်သူတွေကိုအရှုံးပေါ်အောင်လှုံ့ဆော်နေတာဖြစ်တယ်လို့တန်လွင်တိုင်းကိုပြောပါတယ်။ဒီဈေးနဲ့ဆိုတော့လယ်သမားအကျိုးစီးပွားတော့တကယ်ဆုတ်လုပ်ပြီ။ကျွန်တော်ဒီမှာကြတော့စဘာ100ဆိုလို့ရှိရင်ဟိုတင်းတော့နှစ်ဧကစာလောက်မှစဘာ100ပြည့်တယ်။ဧကကိုအတင်း50လောက်ပဲထွက်သွား။အငယ်ကအတေကဆိုလို့ရှိရင်၄သိန်းပတ်ချက်လေရောက်ချာ။၄သိန်းပတ်ချက်လေဆိုလို့ရှိရင်အဲ့ဆိုရင်စဘာကတေက50ပဲထွက်မှာဆိုလို့သူတို့ဟိုမှာပြီးလာဆိုရင်3သိန်း9000ကျော်ပဲရအောင်။ဆုံးပေါ်ပြီစဘာဆိုင်ပြူရမှာစစ်ကောင်စီလက်ထက်တွင်းအားစုစီအစမတန်မြင့်တက်နေတာအထွေထွေကုန်ကြစည်တွေကြီးမြင့်နေတာအပြင်ရာသီဥတုနဲ့သဘာဝဘီရီကြောင့်လည်းစဘာထွန်းလုံးရောကျနေတဲ့အခြေအနေမှာအခုလိုအနေစင်းလုံးသတ်မှတ်တာလုံးဝမဖြစ်သင့်ဘူးလို့သူကပြောပါသေးတယ်နောက်ထပ်တောင်သူလယ်သမားတို့ကလည်းစိုက်ပျိုးစည်းတွေမြင့်တက်နေချိန်မှာအခြေခံရည်ညွှန်းစဘာစင်းတို့ချက်ခွနသိန်းခွဲသတ်မှတ်မှုအပေါ်မယုံနိုင်စရာဖြစ်ရသလိုတောင်သူတွေအရှုံးကြီးရှုံးမဲ့အခြေအနေဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်နင်နာတဘောဆက်စားနေရဘလူမလည်းချိန်ဆလိုပြောစိုက်စေးဝုံတင်းဝဲစီရည်ပါလေအကုန်လုံးဆက်စားနေရပေါ့လေစီးရတလောက်ကြီးမှားနေတာဒီလိုဘလူလောက်ပြီးတော့ရင်ဒီစဘာစီတလောက်နဲ့ဆိုဘလူလူဖြစ်တော့မလဲဘလူလောက်စားတော့မလဲခုနသိန်းခွဲဘာမှလုံးမရဘူးဒီကောက်ဒီငါ6သိန်းတော့ပုံမှန်တူကုန်တယ်ဆက်ပြီးစဘာစီနဲ့ဆိုနဲ့ဆိုတွက်ကြည့်ပေါ့စဘာလီလူဖြစ်သွားရင်ဘိုးဆူပါရောတာတယ်တော့ဒီလိုသူတတ်မှားတယ်ရှုံးတယ်ပေါ့ဒါအပြင်ရင်ညွန်စဘာစင်းလုံးတွေတတ်မှတ်ရမှာမြေပြင်မှာဖြစ်ပေါ်နေတဲ့စိုက်ပျိုးစည်းတွေကိုကွင်းစင်းလေ့လာပြီးမှတွက်ချက်ပဲစစ်ကောင်စီအလို့ကြောင့်ကွန်စည်းနှုံးတွေချာဆင်းနေတဲ့ပုံစံနဲ့တွက်ချက်တာဟာတောင်သူတွေကိုရှုံးသက်သက်ရှုံးအောင်လှုပ်ဆောင်နေတာဖြစ်တယ်လို့တောင်သူလယ်သမားတွေကဝေဖန်ကြပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။